တပည့်တော်စံပါတာသွားလိုက်မယ်ပေါ့နော်စံပါတာဆိုဒီနေ့ပြောတဲ့1087ဘုဒ္ဓင်းနာသံ33ရက်နော်ဘုဒ္ဓင်းနာ33ရက်ဘုရုံးနေတဲ့သောတော်တေယသွားလိုက်မယ်ဟာမနုဿနာတဏ္ဍာနာဓမ္မတဏ္ဍာနာတိတိနောဓမ္မဥဒ္ဒန္တာရူရှိနောမုဏိတော်ဒါတာရောရှိနောဆရာတို့ကြက်ထားတဲ့အများထဲမဲ့အဲ့ဒီမျိုးပေးထားပါလိမ့်မယ်နော်အဲ့ဒီမျိုးပြထားလိမ့်မယ်။ဒီလိုမဆုအနေနဲ့ကန်ထားလို့ရှင်တော့မန္တန်စမဆုကန်ထားတော့နော်။အိမ်မှာတွားကြည့်ထိုင်မယ်။ချိုးပါလိလိုအပ်တဲ့ဟာရယ်ကြည့်ပြတော့မယ်။အများကြီးလို့ရှင်လေ။ဒီနေ့ဘာဖြစ်မှာဆိုတော့အချိန်ကြီးကြာနေမှာဆိုတော့ဒါတော့ဒီမန္တန်ချက်ကြိုက်မယ်နော်။မန္တန်စမဆုမှာစမ်းနေရတော့သူမျိုးမျိုးရှိတယ်ဗျာနော်အမှန်တမ်းစမ်းမှတ်စုနောက်ထွက်ပေါ်လာတယ်ပြောရမှာလေမလားနော်ရှိရှိရှိခေကဒီလိုဒီသံတော်တာရဝိပါဝနီဆိုပြီးတော့နော်လက်ပန်းဆရာတော်ကြီးရဲ့သံတော်တာရဝိပါဝနီရှီဟောင်းကျမ်းနေရှိတယ်ဒီတော်လေးပြည့်စုံတော့လေရှိရနော်သံတော်တာရဝိပါဝနီမြောက်ပါဆိုလို့ရှိရင်အဲလိုသံတော်တာရဝိပါဝနီဝိပါဝနီစောက်ဒီရှိရဲ့လက်ပန်းမျိုးဆရာတော်ကြီးရဲ့အဲဒီတော့ဒီသန္ဓမေတ္တိသန္ဓမေတ္တိလည်းရှိအရှောင်းအနတ်တေးရလည်းသန္ဓမေတ္တိနဲ့တည်ရရနော်ဒီပြီးသန္ဓအနတ်တေးရသန္ဓမေတ္တိနဲ့တည်ရရနော်နောက်ဒီသန္ဓိတေးရဆိုပြီးရောဒီလိုဒီသံဘာသာတိကပေါ့ဆိုအဲ့ဒါလည်းရှိသန္ဓိတေးရဟာတော့နည်းနည်းသောက်တော့သေးရတယ်မထက်တော့သူကြည့်လို့ကောင်းတယ်နော်သန္ဓိတေးရဆိုတည်တည်လေးပဲဒီမှာကြည့်လို့ကောင်းတယ်အတွင်းထဲမှာဒိဗေထက်တော့စုံနေတယ်လူရှင်းတူရှင်းနေပေါ့ကြည့်ရလည်းရှင်းတယ်မှတ်တော့ကောင်းတယ်စံနေရတော့မျိုးမျိုးရှိနိုင်တယ်ဒါပေမဲ့ဟိုဒီလိုဒီမန္တိုင်နဲ့ပဲပါလိုက်မယ်နော်စမ်းမဆုနဲ့ပဲပါလိုက်မယ်စောင်းတော့တော့စမ်းလို့ရှင်ဒါလောကမှာသုံးတဲ့တကားရှိတယ်ကြံကြီးပဋ္ဌာန်ကြံငယ်စံကြံတဲ့ဓာတုခါဆိုပြီးတော့ဒါစာပေနေပေမှာတော့သုံးရတယ်ကြံကြီးပဋ္ဌာန်ခက်ခဲတဲ့ဟာတွေပြောတော့ဗျာနော်ကြံကြီးပဋ္ဌာန်ကြံကြီးတာထဲမှာဆိုလို့ရှင်တော့ပဋ္ဌာန်ကခက်ခဲဆုံးပဲတို့ပြောတာဗျာနည်းနည်းတော့ပြောတယ်မလားဒီပဋ္ဌာန်းလည်းအကြီးတွေတွေ့ရမှာပေရလာတွေအများကြီးထိုးရတယ်နော်ပေရလာတွေအများကြီးထိုးရကြတော့တို့လေးခက်ခဲနေနေတဲ့တဘောမှာရှိတယ်နော်တူလို့မလို့နားလေးနေတာဆိုပြီးပေရလာထိုးတာဖြစ်နေမို့လေဟောတော့ဒီတိတ်တွေထုတ်တွေပဲဝေခန်းနေရဟုတ်နော်တိတ်တွေကိုအကျေဝေခန်းလိုက်နော်နော်ထုတ်တွေကိုအကျေဝေခန်းလိုက်အဲ့တိတ်ထုတ်တွေနဲ့ပဲအကျေဝေခန်းနေအများကြီးထိုးတော့လာဒီမှာလည်းပေရလာတွေအများကြီးထိုးရတယ်နော်ထာရတော့ကျမ်းကြီးပဋ္ဌာန်းကျမ်းငယ်စမ်းစမ်းနေကျမ်းငယ်ထဲမှာတော့စမ်းနေအရှောက်ခုကြည့်မယ်စမ်းနော်ဘာလို့ဒီစမ်းကိုခက်ခဲတဲ့နေရာမှာထည့်ထားတာလဲပေါ့ပုံစံကြည့်တော့ဒါစမ်းနည်းလေးဟုတ်တယ်မလားဒါစားရတဲ့3 4ရောက်4ရောက်5ရောက်တော့ပဲရှိရတယ်နော်သူ့ကိုခက်ခဲထည့်ထားတာအဲဒီသရဏတရဝိပါဝဏီကျမ်းထဲမှာလူရေးထားတွေ့တယ်ဒီမာရီဟောထဲမှာရေးတယ်ဆရာတော်ထည့်ရေးထားတယ်မဟုတ်တော့ဘာလို့ကျန်ဒီကျန်ငယ်ထဲမှာစမ်းကိုခက်ခဲတယ်ထည့်ထားတာလေပေါ့ဒါဒီဆယ်တော်ကြီးတော့မေးတဲ့ဟာရှိရေပေါ့အဲ့တော့ဒီနုံးမှစမ်းနေတင်လို့ရှိရင်တဲ့သူကစလာလာချင်းတော့စက်ပစ္စည်းဝိပါကနေပြီးတော့အေးအေးစတဲ့တာဆိုပဲနောက်ဆုံးစက်ပစ္စည်းဝိပါကဆိုဒီလိုကြီး6ခုမြောက်ဟုတ်တယ်မလား6ခုမြောက်ကနေသူကစမ်းကိုအေးအေးစတဲ့တာပဲအေးစတဲ့တာတကယ်ဒီနောက်ဆုံးဒီစက်ပစ္စည်းဝိပါက6ခုမြောက်ပိုင်းရသူကစမ်းစရာလက်ဆွမ်းပြတာဟာကြီးတယ်အာတင်ချတွန်းနီးကြီးမျိုးတွန်းနီးကြီးအဲ့လိုတွန်းနီးကြီးပြထားတာနော်အဲအရင်ရှိခေတ်ဆရာတော်တို့လူစမ်းချလို့ရှိရင်တော့အဲ့ဒီဆက်ပြဆက်ဝိပါကနေစချတယ်တဲ့စချလို့ခါချကြလို့မလို့ဒီစမ်းကိုခက်ခဲတဲ့ကြိုင်ထဲမှာထည့်သွားတဲ့နေရာမှာနေတာရှိရပေါ့ကြံငယ်ထဲမှာပေါ့နော်အဲ့လိုဒီဝိပါဝင်ဆရာတော်ရေးထားလို့တွေ့ရနော်အဲဘုဒ္ဓတရားကလည်းဒီသိဉ္ဇဗဒံကြံငယ်စမ်းဆိုတော့ကြံစမ်းကိုခက်ခဲတဲ့ကြံငယ်ထဲမှာဘာလို့စမ်းကိုထည့်ထားရလဲဆိုတာပြောလို့ဒီနေ့မှရှိသေးတယ်တင်နေချင်းမှာဆက်ပြေသာဝိပါကစတင်လို့တကယ်ဟုတ်တယ်တကယ်ဟုတ်တယ်ဆက်ပြေသာဝိပါကတော့ခက်တယ်နော်ဂါရာရနေတယ်မရဘူးကလက္ခဏာလည်းဂါရာကြည့်နေဦးသိမမုတ်ချင်ဘူးတော်လေးအိဗေပေါ်ရတဲ့နေသားမှရှိတယ်ဆက်ပြေသာဝိပါကတော့မေးလို့ရှင်တဲ့အနက်တွေပဲမေးလို့တော့အများဖြစ်တော့ဆက်ပြေသာဝိပါကတော့အကျဉ်းပြတာကျန်ငယ်ကျန်လက်ဓာတုကကျန်လက်ဓာတုကအလေလက်မြစည်းမလို့ရှင်တော့ကျန်လက်ဓာတုကဆိုတဲ့မေး
ဒီကျွန်တော်ငယ်တန်းလက်တန်းမှာတွေ့တာဟုတ်တယ်မလားဒါတို့ကစားဒါတို့ကဆိုလို့ရှင်တော့ဒီစလီနေရရှင်ရပါဘောလေစလီနေရအဲ့မှာတော့တင်းချားလေးကြိမ်လာတယ်နော်အဲ့အဲ့လေတော့ဒီတိတ်ယုတ်တွေဝင်လာတယ်နော်တိတ်ယုတ်တွေလည်းလာလေးဟာတွေပဲထုတ်ပြီးတော့ဒီဒါတို့ကစားလို့ခါတာပဲဒါပေမဲ့တော့တိတ်ယုတ်တွေလည်းဆိုတော့သူကတင်းချားကြိမ်လာတာဟုတ်ပါဠိကြည့်ရင်လည်းတင်းချားရောဖတ်တတ်တယ်ပေါ့ပါဠိ
ဖော်နိုင်မှာအဲ့လိုမှဖော်နိုင်လို့ရှိရင်တင်ချာတွေကအကုန်လုံးဒီဒီလိုတဲ့ဧကနေစပြီးတော့အများကြီးပေါ်တက်ချတာပါပဲလေအဲ့တော့ဒီတင်ချာတွေကြိုင်ဆိုတော့တော်တော်ကြည့်ရတဲ့ပုံပေါ်ပါနဲ့ခက်ခဲမှုရှိနိုင်တယ်နော်အဲ့လိုသဘောသွားအသေးပဲဒီစင်တွေနဲ့နားလည်လို့ရှိရင်တော့ကြည့်ရတာဖြေသွားလိမ့်မယ်အဲ့ဝီဒီယိုဒီလက်ထက်ဒီမီမလက်ထက်မှာတော့ဓာတ်ပုံထည့်ထားတယ်ပေါ့နော်အဲ့စာယူဒီစာပေတင်တိုင်းမှာဒါကျမ်းပြီပဋ္ဌာန်ကျမ်းငယ်စံကျမ်းနဲ့ဓာတ်ပုံကာဆိုတဲ့ရှိခဲ့တဲ့ယူစာပဲရနော်အစင်ဆက်တွေတကယ်လည်းဟုတ်ခဲ့ပါလေဒါတွေကစံတစ်ခုပဲတခြားရှိအောင်နော်စံဘာလို့ခက်ခဲတယ်ဆိုတာမနေ့ကတော့ဒီလိုစက်တစ်ဆက်ဥပ္ပါကစတင်လို့အေးရစတင်ဖြစ်သွားတာလေဒီနံပါတ်1ကာရာပေါ့ရနော်ဒီတရားရတ္တနယပြဏမာဆိုတဲ့ယန္တနာသုံးပါးကိုရှိခိုးရယ်နော်အယိုဒီဥညွတ်ပြပါတယ်ဆိုပြောတာကရတ္တနယယန္တနာသုံးပါးဒါပေမဲ့သူဆိုတဲ့ကာရာထဲမှာကျတော့ယန္တနာသုံးပါးလို့ပါမလားပြရနော်သူကနံပါတ်2ဇနတန္တနာဓမ္မတနာပေတိနောဓမ္မုဒ္ဒနာရုစီနောမုဏိနောဒါတာရောစီနောမြတ်စွာဘုရားပဲသူကာရာထဲမှာပါတာမြတ်စွာဘုရားကသူတော်ကြီးစိုက်ရကာရာပဲနော်အဲ့ဒါဒီယောဒီဟုတ်ချက်တယ်ပါလေဒီဒီမဆွေရမှာပြောပါနေတယ်ခါရတဲ့ခါရကမဆော်ပြရပဲဥတည်ပြီးရှိခိုးတယ်တရားတို့တရားယရဏတန်ခယရဏလေးပါမလာခဲ့ဘူးဘာကြောင့်မပါတာလဲပေါ့ဒုထိပ်ပင်နဲ့မပါတာလဲပေါ့နော်ဒီဒီယိုဒီမှာဆံမဆွေအစမှကျင်းတယ်ဖရာကိုယ်တော်ရှိခိုးတော်လေရဏတရပနာမှာအဖြစ်ပုံဆိုတာလေးနော်ဒါဒီမှတ်တာနော်ဒါဒီမှတ်တာသူဒီကမှတ်ရမှာကအာမင်ဒီဒီမေတရားတန်ခါတော်တို့ဒီလေမြတ်စွာဘုရားနဲ့ရှင်ဘက်ဖြစ်၍မကင်းကောင်းသောကြောင့်အောင်းညာဘဝနီးအပြင်အဲ့ဒါတွေကိုမြင်ကြည့်ကြတာလို့ရှင်အဓိပ္ပာယ်အဓိကချက်ကအဲ့ဒါပဲနော်တရားတို့တန်ခါတို့ဆိုမြတ်စွာဘုရားကြောင့်ဖြစ်ပေါ်လာတာအဲမြတ်စွာဘုရားနဲ့မကင်းနိုင်ဘူးရနော်ဘယ်လိုဘယ်လိုပြောမှာမြတ်စွာဘုရားဖြစ်ပေါ်လာခဲ့လို့မလို့နောက်မှတရားတို့မြတ်စွာဘုရားဟောလို့တရားတွေပေါ်လာတယ်မြတ်စွာဘုရားဒီဝန်ကွင်းကြည့်လိုက်လို့မြတ်စွာဘုရားဒီဆောင်ရင်လို့တန်ခါယရဏဆိုတာပေါ်လာတယ်အဲ့တော့ဒီဖျားနဲ့ကင်း၍ဉာဏ်နဲ့တရားယရဏတန်ခါယရဏလည်းကင်းနိုင်ဘူးမဖြစ်နဲ့မရှိနိုင်ဘူးပေါ့လေအဲ့ဘယ်သူကဆရာတဲ့မှာသုံးတဲ့အောက်ညာဘဝနီးလို့ရတယ်နော်အောက်ညာဘဝနီးအဲ့ဒါတွေကအဓိကအကြောင်းပြတယ်နော်နေရင်တော့ဒီကရာအဲ့လိုဒီခါထဲမှာဖျားယရဏကိုတော့ရှိခိုးရပါတယ်ဘာလို့ဒီတရားယရဏတန်ခါယရဏရှိခိုးရရင်ဖျားရတာလဲပေါ့နော်အဲ့လိုမေးမှာပေါ့လေဒါဒီလိုကျွန်တော်တင်းကျူပါဠိကျက်လို့ရှိရင်တင်းကျူပါဠိအစမှာပဲလာလာတွေ့ရဟုတ်တယ်မလားအဲတမလမရမတုလားဆိုမြတ်စွာဘုရားပဲသူကရှိခိုးတာပြတယ်ဒါပေမဲ့တရားရဏတန်ခါတာရှိခိုးမပြဘူးမတုဆိုင်းရဆိုင်းရထားတာဒီကလေးကတွေ့လို့သူကြောင်းပြနေသူလာတာပဲနော်ဒီဟာပဲအများကြီးဖြစ်ရရှိပါလေအောင်ကြဘောကမီးရခြင်းဆိုနော်အတွေ့အတော်နေရခြင်းတိတိတိစီချက်ဒါတော့အထူးချက်မရှိဘူးကျန်ဥစ္စာရဏပနာမပြုဘူးနော်ဘယ်တော့ဒီကျန်းစာရေးတိုင်းမှာဘာလို့ဒီဖရာယရဏရှိခိုးပါလေပါလာလေတပေါက်ထဲ့တာလေပေါ့နော်အဲ့တင်တော့ဒီပဏမပြုဆိုတာစာညာကိုမြေတာမြေသူဆိုကျောင်းအစနိုင်အန္တရာယဝိသောတနာပါဠိလိုပြောရှင်တော့အန္တရာယဝိသောတနာနော်ဒီဘက်လို့ရှင်လေဂန္ဓပရိသမာပနနော်ပါဠိမှာထားရှင်ဟုတ်ရနော်အဲ့တော့အန္တရာယဝိသောတနာဂန္ဓပရိသာပနာအဲ့ဒီချက်ကြောင့်ယူရနော်ဒါကမနာမကြည့်ကြပါလေပေါ့ကျမ်းစာကြီးစာရေးလို့ရှိရင်ဒီရဏသုံးပါးနဲ့ပတ်သက်တာကြီးကြတယ်ဒီမှာစာပေမှာလို့ရှိရင်တော့ဒါနမောတတကြီးကြားလို့မနာနမောတတဘဂဝါတော်အရဟတော်သမာသံဃောတတဆိုပြီးတော့အဲ့ဒီကြီးကြတယ်ဒီပါဠိစာပေကြီးဒီကိုရေးနိုင်တာတော့ဒီလိုဆရာကြီးကိုယ်တိုင်တို့တို့ခါရာလေးစီကုန်းပြီးတော့ကြီးကြတယ်ဘာလို့ရေးတာလဲပေါ့အဲ့ပဲနော်ဘာလို့ရေးပါလဲဆိုရင်တော့အန္တရာယဝိသောတနာဂန္ဓပရိသဗနာဆိုပြီးပါဠိနဲ့ချက်တဲ့ကြံရတယ်အဲ့ဒီအနက်ပင်းကြီးတက်လာပြန်နော်အနက်ပင်းကြီးနက်ပင်းကြီးထဲမှာရှင်တို့ဒီမှာဒီသနာတန္တရသနာတန္တရဓမ္မတန္တရဗေဒိနောဆိုရင်တော့အနက်ဘယ်လိုလောက်ပြလိုက်ရဲ့ဒီလောက်ပြလိုက်လားဟမ်
ဒီဥတော်မိုက်တိုက်စင်ကိုတဝတွေ့တဏ္ဍနာကိင်းတော်မောဟိအစင်ကိုအလေအချင်းဖြစ်စီတော်မူသောမြို့ပြင်တော်နော်အဲဒီလိုဒီမှာပြည့်တဲ့ကြည့်လိုက်မယ်ရနော်အဲဒီရူပကစာတော့အနဘိနီတင်ကိတာနိယံဆိုတာလေးအဲဒီကြက်တာနော်အဲဒီကြက်လို့ရှိရင်တော့အဲ့ဒီနဘိနီရတယ်မယ်နော်သူတော်ဒီရူပကံကြီးဟာသူတော်ဒီတတိတာမတန်ကဲတဲ့ဥမာကြီးဟာသူပက္ခာဒီပြိုင်မတာဗတိနီပဲ เนาะรูปกะรูปกะเป็นนี้ส่วนตัวดีหูโดสิดูไปมาเลยเนาะดีหูโดบาดีหูโดเลยสิเนาะโมหะดีหูโดคือว่าดิมาปฏิมาตนานะไปหาเนาะสนะตนานะมาเลยปฏิมาตนานะที่ก็ไปหาเลยตัวเช่นสนะตนานะธรรมตนานะไปนี่เนาะดูไปเลยสิเนาะตัวเราด้วยตนานะสินใดเกณฑ์อ่องบ่โมหะดีหูโดอมัยไตสินกูอริยะทิฏฐิโดมุรุชะโดอะรูปกะนี้เนาะไอ้อะไรจะทําอย่างเนาะดีหูโดรูปกัง ညံเนาะသူတော်ဒီတတိတံပတံတတိတဏီနဲ့ပြီးလို့ရှင်เนาะသူဘာနဲ့တူမှာလဲเนาะဘယ်သူနဲ့တူတာလဲဒီကဘာနဲ့တူတာလဲပေါ့လေအကြည့်ရရှိမှာဒီတမတဏနာကြီးရောတမကမောဟเนาะအကြည့်မောဟနဲ့တူတော်မိုက်မိုက်တိုက်เนาะမောဟနဲ့တူတော်မိုက်တိုက်မိုက်တိုက်ကိုမိုက်မောင်ကိုမောဟနဲ့တင်စားကြတယ်အဲတတိတဆိုတူရဲ့ပြောတာပဲလေအဲ့ဒါအဲ့ဘယ်သူက မောဟနဲ့တူတော်လို့ရေးထားပါနောက်ဥပမာကဲတော်ဒီဥပမာကြီးဟာဥပမာသင်္ကာရပုံစံမျိုးပေါ့ဥပမာတ္တဆာဆင်းရဲပေးပါဥပမာနိဗ္ဗာန်ပေးပါဆိုရင်အာမောဟကဲတော်မဇုကဲတော်နှိုင်းရှင်အောင်တယ်မလားဥပမာဆိုတာနှိုင်းရှင်တဲ့အရာပဲအဲ့ဒါဒီမှာလို့ရှိရင်မောဟကဲတော်အမိုက်တိုက်အမိုက်တိုက်ကိုမောဟနဲ့တူတယ်ပုံစံမျိုးဥပမာတဲ့ပုံစံနဲ့နှိုင်းရှင်တာနောက်ကဲတော်ဒီဥပမာကြီးဟာတမှုပိခါတိပြိုင်မတ
อามาดูอะไรเกิดอะไรลงนิ้วมัวอะไรไม่ได้ไม่ได้อะไรมัวไปลูกอามาอุ้มมาเป็นอะไรบ่อยเนาะเอาไว้ดูดีตมุบิขะเปลี่ยนวันอะไรบางส่วนเอาไว้ดูตมุบิขะที่เปลี่ยนมาด่าแล้วคุยเปลี่ยนวันเลยบ่เนาะเออลูกเนบินี่เลยมีได้เลยเนาะมีได้เลยดูว่าดีกว่าเราเนี่ยฉันเรายาทานยาอีกเช่นอะไรยาอย่างนี้ตัวเดียวดูดีรูปการณ์นี้ยาเพียงเบี้ยบ่เนาะตรีดานียาเพียงเบี้ยอุ้มมาเพียงเบี้ยบ่เนาะตูเบคานียาเพียงเบี้ยบ่ไอ้ลูกปงสามูลาลูกชิโนะฉันที่ยาเรื่องจะทานเนี่ยดูดอดีรูปการณ์นี้ดูดอดรูปการณ์นี้ดูดอดีตรีดานบัดนะแกเดี๋ยวอุ้มมาเนี่ยรูปเบคารีใจมาด่าแต่เนี่ยที่อุ้มมายาเรื่องเนี่ยอะไรมาที่พิมุลงยาไหนเนี่ยยี่เจนเนี่ยเนาะฉันก็ดูคารีบายอริมาทำให้ตราดิโนดูดูชิอุ้มมาเนี่ยลาดูมาหัวดำมาอุ้มมาดูเราชิที่อยู่ลิมุลงยาไหนเนาะลิมุลงสูรุยาเรนับดูยาเรอกว่าทารุจะทานยาเรียเนาะดูดอรูปการณ์นี้อ่ะมาเจอเราชิเนี่ยอะไรตัวมาเราดีมาเราดูดูเรื่องดีตะกับบักข์ปราบบักข์สุดท้ายสิเนาะตะกับบักข์ปราบบักข์ตะกับบักข์ปราบบักข์ที่เบรีบาลีเรียนนะมิมิลูชีเอโดลูชีเอเดลูมชีเอมาพิจารณาเรื่องหัวชูลูชินตะกับบักข์เลยเนาะอยู่ดีสามีน่ะดงมาบ้าเลยเนาะเออเอาสมบราบักขาตะกับบักขาดงเฟรดี้อย่างเนาะมีลูเชียเดียร์ลูเชียเบียทานันเด็กกูชูดับยาบีลูเมชียเบียทานันเด็กกูน้องมาเบียลูเชียบราบักขาลูเมชียเบียทานันเด็กกูชูดับยาบีลูเชียเบียทานันเด็กกูน้องมาเบียลูเชียตะกับบักขาเนี่ยลูเชียเนี่ยลูเมชียด้วยเนาะลูเชียเนี่ยลูเมชียแต่ที่อยู่ที่มาคุยเช้าไปได้เมื่อวานที่อยู่ดอตะกะบะคะสิอยู่ที่ของเจ้าเนาะตะกะบะคะตะกะบะคะอโลไม่เสียตากูอศีปะเลยโลเสียตากูเอามาปะเลยตะมาก็ไม้หมองเหมือนโหอศีเนาะตะมาส่วนไม้หมองเลยสิทีมาบาไม้หมองเลยสิโมหะสิอยู่แล้วเทไล่ตาเป็นอย่างพระนั่นเองอับราณาบุญตรงที่ตอนนี้มั้งเนาะเก็บบาลีมุ่งหัวเราแล้วธรรมะก็ไม่มองไม่หัวเลยแต่เมื่อที่นี่อาชีนอกดีที่นั่นทอดเลยใช่ไหมล่ะอยู่ๆไม่ได้อยู่ไม่มาบุกบุกมัวมัวไม่มองสุบงจังที่ตอนนี้มั้งคือตะกับบักขับราบขับบงจังมั้งดิทอดละนะเลยแล้วดี
ဓမ္မဒနာဒီသနာဒနာဇနာဒနာဓမ္မဒနာဘီမျိုးရလို့ရှိရင်နောက်မှာလဲသူကဓမ္မဒနာဘီဒီနောမုဏ္ဏဒရောစီနောသူအဲ့မှာလဲပါလာတယ်အဲ့ဒါလို့ရှိရင်အဲ့ဒီနည်းတွေရမှာလေနော်အဲ့ဒီနည်းတွေကိုရမှာတော့ဒီဓမ္မဒနာရုစီနောကိုကြည့်ပေါ့ဆေပါသောတရားဒီဟုသောနော်ဆေပါသောတရားဒီဟုသောထွန်းပါသောကြောင့်ကြီးရှိတော့ဘူသောဒီဟုသောနေရာကိုသူကဒါဘုပကကိုသွားတယ်နော်ဒီဒီသတိတာလို့ရှိရင်ဆေပါသောတရားနှစ်ဒူတော့ဟဲ့မလားနောက်ဥပမာဆိုရှင်ဆယ်ဘာတော့တရားကဲ့သို့နောက်နောက်ထနေ့တော့ပါသွားပေါ့နော်ဥစ္စန္ဒရုစီတော့သွားအဲဒီတော့ဒီတမှုပိခါပြိုင်သလိုရှင်ဆယ်ဘာတော့တရားထွန်းနေတော့ပါတော့အဲ့လိုသွားလိုက်အောင်ပဲနော်ဒါတစ်ခုကျက်ထားရင်ညရတယ်ဘာလို့တော့တရားကျနောက်မှလည်းသူကဝိညာဉ်တရားရောစီနော်ဆိုပြီးတင်စားရဖြစ်နေတာကိုတင်စားရဖြစ်နေဆိုတော့သူမေးတဲ့အတိုင်းဘယ်လိုပဲမင်းကြီးကွာအဲ့လိုဒီတိူတော်တို့ဒီူတော်တို့ပကညံဆိုတာရတာလို့ရှင်တော့အဖြေတတ်တယ်။နောက်တစ်ခုပဲကြက်တာပါရှိဘူးနော်။ဒီခုတော့ပဲကြက်လိုက်။ဒီခုကြက်ပြီးကွာပြောင်းလဲနည်းကိုသိထားပေါ့။နော်။ပြောင်းလဲသိထားရလို့ရှင်။နောက်သူပြောမဲ့ဟာတစ်ခက်ရှိတာဒီတကပကပရပခါဆိုတဲ့စကားနှုန်းကိုသုံးပါတတ်တယ်။နော်။ဒီတကပကပရပခါကိုသုံးလာလို့ရှင်တဲ့ဒီချာရှိရနော်။တကပကပရပခါတကပကတော့ဒီလိုဒီမှာဒီလိုဓမ္မဒနာရုစီနောတက္ကပခပြည့်ကျွနာထွန်းလင်းရထွန်းလင်းပသောရောင်ကြီးတည်ဟုသောဆယ်ပါသောတရားရှိတော်မူသောတရားကိုအဓိကလိုချင်တဲ့ပုံစံမျိုးတွေပဲနော်တဘာဝဒီမှာရောင်လင်းကိုလိုချင်တာမဟုတ်ဘူးဒီမှာမြတ်စွာဘုရားကိုသင်စားနေတာဆိုတော့မြတ်စွာဘုရားတဏ္ဍာမှာရှိတယ်ထွန်းလင်းတော့ပါတဲ့တရားအဲ့လိုပုံစံမျိုးလိုချင်တဲ့ဟာကိုယူရပါဘောရနော်လိုချင်တဲ့ဟာကိုယူရဖို့တက္ကပခလို့ပြောရမယ်နော်ဒီမှာပါယူတင်တယ်လေပေါ့နော်အဲယူတင်တဲ့ဟာတက္ကပခမြူတင်တဲ့ဟာပရပခလို့ဒီလိုပဲအလွယ်တကူအဓိပ္ပာယ်မှတ်ရမှာနော်အဲလိုတွေမလို့ရှင်တော့ဒါဥမာဥမေယာကြီးလာတဲ့နေရာတိုင်းမှာပြီးလို့ရတာပေါ့ဟုတ်မလားတခုရတင်စားထားပြီးတင်စားရင်ဘယ်ဟာတင်စားခံထားတာလဲနော်ဘယ်ဟာကိုအဓိကယူချင်နေတာလဲဒီနေရာဘယ်ဟာအဓိကကြတယ်လဲအဲလိုဆိုရင်တော့တက္ကပခမိမိလိုရှိတဲ့နာလို့ပြောရမှာနော်ဒီမှာအဓိကတို့ခြင်းနေတာပေါ့အဲ့လိုမျိုးကြီးပြေးလိုက်မယ်နော်ဒါခက်ခဲရတော့မဟုတ်ဘူးဒါနှစ်ပြင်းကြီးရဲ့ပတ်သက်ထားလို့ရနော်ကြည့်ထားရပြီဒီသမဏလေးမှာမယ်သမဏလေးမှာဒါမုဏိတာတယုတ်နော်မုဏိတာတယုတ်မုဏိတယုတ်ရနော်မုဏိတယုတ်လေးကိုမှတ်ထားပါဒါဝိရှုရီစုကြတယ်ဒါလည်းအလောင်းမကြဘူးနော်မုဏိတယုတ်မုဏိနာအိတော်မုဏိတော်မုဏိနာမြတ်စွာဘုရားတို့ဤအိတော်ဆိုရဤရလာရှင်သခင်ဒီလာနော်မုဏိနာအိတော်မုဏိတော်မုဏိသာတော်အိတော်သာဒီမုဏိတော်ဆိုကမရအဲ့ဒါအိတော်မုဏိရောဘုရားပဲရတာနော်မုဏိရောအိတော်ရောဘုရားပဲတူရတာမုဏိနာအိတော်မုဏိတော်ဆိုတော့ဘုရားနေစပြီးနောက်ပိုင်းကျတော့ရရတော့ရှိရနော်အဲ့ဒါဒီလိုဒီမှာမုဏိရာအာဂါရမုဏိအနာဂါရမုဏိတေခာမုဏိအတေခာမုဏိပစ္စေကမုဏိအဲဒါသတိတပ္ပရိခိုက်ပေးရနော်ပြည့်တဲ့ခါလဲမုဏိနဲ့အိတော်မုဏိတော်ကမရတဲ့ခိုက်ဆိုလို့ရှိရင်တော့ဒါမုဏိနဲ့အိတာအရတူပါလေဘင်းရဲ့အိရတူရတော့ဖျားပဲရမယ်ဖျားဟောတဲ့မုဏိတာနော်အကွင်နေပွဲမဲ့ရမုဏိတာပဲရှိခဲ့မလားအဲဒါမုဏိတာအပစ္စံမုဏိတော်နော်မုဏိတာအပစ္စံမုဏိတော်မုဏိတာမြတ်စွာဘုရားရဲ့အပစ္စံဒါအစဉ်ဆက်မျိုးနွယ်ဒီပေါ့ရနော်အပိစံသာအစဉ်ဆက်မျိုးတွေဒီအိမ်မှာရှိရမှုနေတာလို့ပြောတယ်။ဒါပေမဲ့ဒီသတိပုံစံမျိုးယူရှင်နဲ့ရတဲ့အတိုင်းမုဏိနိုင်တော်မုဏိတော်ဆိုရင်အနာဂါရမုဏိပေါ့ခင်ဗျာ။ရဟန်းဘုရား၊ကိုရင်ဘုရားအဲ့လိုလေရနိုင်တာပေါ့လေ။နောက်တစ်ခုမှာတမ္မတဏနာဗေဒီနောဆိုတာချင်းအကြောင်းနော်။အဲ့မဲ့အဓိကမှတ်ရမှာကလေးပါရှိမလဲ။ကိလေသာတို့တွင်မောဟတိတာဗာဏဖြစ်သောကြောင့်အဲ့ဒီမြင်ကြတာနော်။ကိလေသာတို့တွင်မောဟတိတာဗာဏဖြစ်သောကြောင့်နော်အဲ့အလိုမြင်ကြတော့ရှင်ရပါပြီအဓိကချက်ပဲနော်ဥမာကဆိုရင်ရာဇာအကိစ္စဆရာတမသုံးမယ်ရာဇာအကိစ္စဥပ္ပစာဗရဏာနီးရယ်နော်ဗရဏာနီးအဖြစ်ရာဇာမင်းဒီအကိစ္စလာဤမင်းလာတယ်ပြောလို့ရှင်မင်းတပါးတည်းလာတာဆိုတော့မဟုတ်ဘူးနောက်မှမူမတ်ဒီချံရံဒီနော်အများကြီးပါလာမလားစင်နေမြင်းနေအများကြီးပိုင်ပါလာတယ်အဲ့ဘယ်သွားရာဇာအကိစ္စဗရဏာနီးအဖြစ်ဆိုရရှင်အဗရဏာနီးအဗရဏာအဖြစ်လေရလိမ့်မယ်ပေါ့နော်ဗရဏာကိုဆိုလို့ရှိရင်အဗရဏာကိုရလိုက်မယ်အပူစာ
Raza Akhesli Mela Ilu Solution Mim Kari Wu Mimu Prana Ude Jane Mumadi Mama Midani Sini Miniwa Alo Chane Palame Arana Yamabo Yodima Lujin Dema Dandana Bedi No Dema Moha Go Nesha Piaga Piasi Yeru Yolai Dewa Moha Moha Piasi Dewa Moha Tika Jala Moha Nakum Chana Lena Bede Moha Piasi Go Jane Raga Dodale ဖြည့်စီပြီးရဖြစ်သွားတယ်လို့ပြန်ပြန်အောင်ဆိုလို့ရှိရင်အပ္ပရဏလည်းရတယ်ပုံစံမျိုးအဲ့တော့ဒီမှာကြည့်လေတာလည်းမောဟကြီးကပြန်နာဖြစ်တော့ကြောင်းတူတာကြောင်းပြပဲเนาะအဒီကဘာလို့ဆိုရလဲတောင်းလို့ရှိရင်မြန်မာပြန်နဲ့မင်းမေးပါးင်းနဲ့ထုံမင်းမေးရှားနေပဲเนาะအဲ့ဒီပထမကာလတော့ကပြောတော့တလို့ဆိုရင်လုံလောက်တယ်လို့ဒီမှာပြောနေပြောပါမယ်เนาะဒါနဲ့ထပ်ပြည့်တဲ့ရှိသေးတယ်เนาะထပ်ပြည့်တ
ို့ဒီအရှင်တို့ဒီမဆုမှာဖြစ်ပြီးဆိုင်ပေါ့ရနော်မဆုမှာဆင်ပြေးနေကြရဒီပထမခါတာအတွက်နော်ပထမခါတာအတွက်သံသရတာဥစ္စာဝင်နေတာပါတယ်ဗျာနော်အဲ့လိုနေလာလို့ရှင်လေမလွတ်ကင်းအောင်တော့ပေါ့ပြည့်စုံအောင်တော့ရေးပြရမှာပဲသံဒီလိုဥမာလင်္ကာရပေးနေပေါ့ရနော်ဥမာထက်ဆက်ရေးပေးနေပေါ့နော်ဥမာမထက်ဆက်ပင်ကြီးအဲ့ဒီလိုကဒါဒီဓမ္မဒီစားဒီမုဇ္ဇနာတဏနာပါဠိရရထားပြီးသိထားပြီးဆိုတော့အိမ်မှာသူတို့မှာဝိသေသနာ၃ချက်ပုံစံမျိုးရှိရဟုတ်တယ်မလားဇနာတဏနာဓမ္မတဏနာဘေတိနောယေဓမ္မုဇ္ဇနာတာရုစီနောယေမုနိနောတာတာဘောစီနောယေအဲ့၃ချက်ရှိတယ်အဲ့၃ချက်ကိုဒီလိုကစားလုံးဥမာတန်စာဆင်ပြေးပြီးပေါ့နော်ဥမာပါဠိတော့ဥမာလင်္ကာရပေါ့ဗျာနော်အဲ့ဒါဒီပါဠိလေးရေးထိုင်နေဟာပါရီရေးလိုက်မယ်ပါရီရေးလို့ရှိရင်တို့တော့အနက်ကစင်ပြီးလို့ပြေးလို့ရရေးလိုက်မယ်တကတန်ဒါနဓမ္မတန်ဒါနဘေဒီဝိယတကတန်ဒါနဓမ္မတန်ဒါနဘေဒီဝိယနော်တကတန်ဒါနဓမ္မတန်ဒါနဘေဒီဝိယသူကဘယ်ရဲ့ဥမာလဲဆိုတော့ဒီဇနတဏ္ဍာနဓမ္မတဏ္ဍာနဘေဒီနောရဲ့ဥမာနော်သူတော့ဆက်လို့ရှိရင်တော့ဒီပါဠိရေးရှင်ဇနတဏ္ဍာဓမ္မတဏ္ဍာနဘေဒီနောပေါ့နော်ဥပဒေနဲ့မြင်းနေတားရနော်ဥမာစကားကြီးကြားပြီးနောက်ကနေဇနတဏ္ဍာနဆိုတော့မြင်းနေဆွဲထားလို့ရှိရင်ပြီးသွားပြီဘယ်ဥမာလဲပေါ့နော်နောက်ဒီဓမ္မတဏ္ဍာရုစီနောရဲ့ဥမာကိုကြည့်မယ်ဗျာဓမ္မတဏ္ဍာရုစီနောရဲ့ဥပမာရလိုက်မယ်ဒီရမှာတော့ဗါရင်အာဘာနုဇလန္တအာဘာနုဇလန္တရန်ပင်တော်ဝိရအာဘနုနုကတသွေတို့နာကြီးသတ်တာနှလုံးစင်အောင်ရနော်အာဘာနုဇလန္တရန်ပင်တော်ဝိရအာဘာနုဇလန္တရန်ပင်တော်ဝိရသိတော့လာလို့ရှိရင်ဓမ္မဒနာရုစီနောပေါ့ရနော်အကွာတိထားလို့ရတယ်ဓမ္မုဒ္ဒန္တာကိုရောမြင်ဆွေးတိုင်းပြီးမယ်ဒါမွေရတာရောစီနောရဲ့ဥမာရေးမယ်ရအကောဓာတာရူစီဝိယအကောဓာတာရူစီဝိယအကောဓာတာရူစီဝိယပြန်တော့ကတော့လို့ရှင်မွေရတာရောစီနောပေါ့ဥမာလင်္ကာရဥမာထည့်ရေးပြီးနီးပေါ့နော်ဒါသူမူရင်းအားဒီမှာဆိုရှိရရနော်ရှိတော့မလားရေးရနော်သူနေကတော့မခက်ခဲဘူးဥမာကြီးဇနတဏ္ဍနာဓမ္မဒနာဗေဒီဝိယမိမိရဲ့တန်တန်နော်ဇနတဏ္ဍမိမိရဲ့တန်တန်နဲ့ကိန်းတော့မောဟအစဉ်ကိုဖြစ်စဉ်အလေးရှိတကယ်တော့ဟုတ်တယ်မလားတကတဏ္ဍနာမိမိရဲ့တန်တန်ကဓမ္မတဏ္ဍနာမောဟအစဉ်ကိုဖြစ်စဉ်ရှိတော့ရှေးတဏ္ဍနာကအစဉ်ဟောတယ်နောက်တဏ္ဍနာကအာရှိတဏနာကတန်တန်နောက်တဏနာကအစဉ်နော်အဲမိမိတဏနာကိန်းတော်ဘောဝအစဉ်ကိုဖြစ်စဉ်ချင်းလေးရှိတော့တကယ်တော့အထွတ်ဥမာဒုတိယဥမာကျတော့အာနုဇလန္တဒန်တိန်တော်ဝိယဟဲ့သူကဒန်းစာရောင်တို့ဖြင့်ဒါစာရောင်တို့ဖြင့်ဒါစာရောင်တို့ဖြင့်တပြောင်ပြောင်တောက်ပတော်တရားမင်းကဲ့သို့တဲ့နော်အဘနုဇလန္တရံတိတော်ဝိယတဲ့နော်
但是要多拼平平到八多的下面给多数据呢零头一样的看零零头一样的呢看零头一样的如果你按了阿芬拿欧子拿的看零零头一样的片子呢一把里面甚至都比如压力把你一个都拆把你们问呢而如果阿高达达如是一样出生到杨吉西到年龄给多的出生到杨吉西到奥塔达出生的都是啊杨吉阿嘎家里面的阿嘎里面选的阿高达达如是一样出生到杨吉西到年龄给多的没有你的爹妈都把你的东西了嘛你的爹妈都不想努力把你偏低到出生到杨吉西到这下面哪面啊是不是下面的哪面哪面的就是爱国的乌马特别要的乌马林嘎啦不那黑大林嘎啦比你为呢黑特色也比你不你都不为这个黑特嘛那里有一台嘛巴黎一台巴黎一台没怎么把西达不娘娘那当巴达达怎么把西达不娘娘那不娘娘那当巴达达無巴西達本ญาณနံပါတ်တာသူနာဆိုရင်တော့သနာတနာနာပြောလိုက်ပါရနော်အဒုတိယဟိပ္ပလာမယ်ဒုတိယပဲကြည့်ဓမ္မနာရုစီနောဟိပ္ပပါရနော်ဒီတိုင်းမယ်တတ္ထမရန္တိဓာရဏတ္တာလို့တတ္ထမရန္တိဓာရဏတ္တာကျွန်တော်ကတော့ဓမ္မဒေသနာရုစီနောဘောရနော်ဒီကောင်းတရားကိုထွန်းတော့ပေါအောင်ဆောင်တယ်တော့ကြောင်းဘောရနော်တတိယဟိဘရေးလိုက်မယ်တတိယဟိဘကအတိတိတလမကိစာယတ္တာအတိတိတလမကိစာယတ္တာအတိတိတလမကိစ္ဆာယတ္တဒီတော့မုဏိရတာရောရှိရောဘယ်ရနော်ပါဠိရတဲ့နှစ်ပြည့်တော့မခက်ဘူးလို့ပြောပါတယ်နော်သမုပါစိတစိပုအတ္တနော်ဥပါစိတတံဥပါစိတကောင်းတာစိပုပဲနော်သမုပါစိတပုံညာညာနာတံပါရတ္တာပုံညာဆိုကုသိုလ်ညာနာဆိုဉာဏ်ပါရမီနော်တံပါရဆိုဟာစောဥဖြစ်ဟိုဝဲဖြစ်ပဲနော်အဲသမုပါစိတပုံညာညာနာတံပါရတ္တာကောင်းတာစိပုအပ်တော့ကုသိုလ်ဉာဏ်ပါရမီဟုံရှိသည်ဖြစ်ကြောဘောရနော်ပြည်စုံသည်ဖြစ်ကြောအဲအားလို့ပြီးရနော်ဒါတတ္ထမရဏတိဓာရဏတာလဲပါတယ်သူတော်ကောင်းတရားပြုသောကြောင့်ကြီးကိုဆောင်တတ်သောကြောင့်လို့ပြောပါမနော်ဘဝတိပြုသောကြောင့်ကြီးကိုဆောင်တတ်သောကြောင့်ဆောင်တတ်သည်ဖြစ်ကြောနော်နောက်အတိတိတလားမကစ္ဆာယတ္တာဣတလဆိုတော့အေးဒီလိုရှိမှရေးရေးရေးဟောတယ်မှာပါမလားအေးဆိုတာလေဒီတန်တိတိတိတလားဆိုတာလေတိတလားအေးအတိယအလွန်မကကမတ်စာယကအရေးနော်အတွဲတယ်အတိတိတလားမကိစ္ဆာယတ္တာအလွန်အေးချမ်းသောအရမတ်တိဟုသောအရှိရှိသည်ဖြစ်ကြောင်းလို့ပြောရနော်အတိတိတလားအလွန်အေးချမ်းသောမကကအရတ္တမတ်အရှိအလွန်အေးချမ်းသောအရမတ်တိဟုသောအရှိရှိသည်ဖြစ်ကြောင်းဘုရားတော်ရှိနောပုံမှန်နှစ်ပေးချတော့ပါရနော်ဘဟိတာလင်္ကာရလို့တုံးနေဒီလိုမိတာလို့ရှိရင်ရလို့ခက်ခဲဘူးခဏမလားအဲ့ဘာလို့ဒီနေ့ထည့်ရအောင်ဆင်မဖို့မေးမယ်ဆိုလို့ရှိရင်ဒါမင်းတို့ကောင်းတဲ့ပုံစံနေထားမှာရှိရမယ်အဲ့ဒါဒီနံပါတ်1ခါတာပြီးလိုက်မယ်နော်နံပါတ်1ခါပါမယ်ရနိမိတ်တနော်ဘင်္ဂလာစီယာဒီစန္ဒရာမူတီတံပုရာသောဒမာရိကရာအနာတာရီဒီယထိစီတံတဲ့နိမိတ်တဆိုတဲ့မြဲအကြောင်းကြီးပြလာတော့မယ်နော်ဘင်္ဂလာဆရာဆရာစန်းဆရာတို့ဒီရှေ့ခါ၌ဒီဘင်္ဂလာမျိုးစန်းချက်ကိုကြည့်ရခဲ့ရပါတယ်တဲ့။နော်ဒိုဘင်္ဂလာဘင်္ဂလာဆရာကြီးရည်တဲ့ဆန်းချမ်းကိုတော့သောရမာရိကနံမဂရဘာသာတက်မြောက်တင်ယူကြတဲ့ဆရာတွေတွေမှာတော့နော်လေ့လာတဲ့ပုံစံတွေမှာပေါ့ရနော်။ဒါသာတရည်ရည်တဲ့စီတံမိမိအလိုရှိတဲ့အကျိုးကိုပြီးစေနိုင်ဘူး။တာတော်ထုတ်ကြောင်းလာတော့နော်။ဘာလို့ဒီမှာဒီကျမ်းကိုရေးရတာလဲပေါ့။ဘာလို့ဆန်းချမ်းကို
ဒီဝရရဆန်းချမ်းကိုရေးရတာလေရေးရမယ်လေရှင်သံဃာရခိတ္တနော်ဆန်းချမ်းကိုရေးတာရှင်သံဃာရခိတ္တနော်ဘာလို့ရေးရတာလေပေါ့ရှင်မဒီပင်္ဂလာဆက်ဆက်ဆန်းချမ်းနဲ့ဆရာရေးတာဆန်းချမ်းနေရှိနေပါလေဘာလို့ဆန်းချမ်းတိကိုထွက်ရေးနေရတာလေပေါ့ဒီဥပ္ပါဒိနဲ့မာတွေ့တယ်ချက်ပြီးရတဲ့မျိုးဘာလို့ထွက်ချက်နေရလဲဆိုတော့ဥပမာပြတာနော်ချက်ပြီးရတဲ့မျိုးဘာလို့ထွက်ချက်နေရလဲဘာမှတွန်းရှိ
ဒီဘုရားရဲ့ဆန်းကြောင်ထက်ကြီးနေရတယ်ပေါ့အဲ့လိုအမေးတက်လာတာပေါ့အဲ့လိုအမေးတက်တော့ဒီလိုဒီမှာဖြစ်ရသောတာမာရိကန္တရနာတ္တရီဒီထိတ်စီတယ်အဲအကြောင်းပြပဲနော်နိမိတ်တာဆိုတဲ့အမေးအဲအကြောင်းပြဒီဆန်းကြောင်ကြီးရခြင်းရဲ့အကြောင်းဆိုရင်ရပါရဲ့နော်ခက်ခဲတာမဟုတ်ဘူးဟောဒီလိုဒီမနာနိမရဲ့ပါပါတယ်နော်ဒီဘုရားရဲ့ဆန်းကြောင်ကိုမဂ္ဂရပါဒမြေသားရှင်ရဲ့အကြောင်းဒါကျက
lu xie to chu gu ma bi sin na yin chang ne ta ka da ta ta yi ta ka chang ne yu ra ya san chang sin ya chin ye chang de myu le no san ne sa yi lu xie to chu bi sin chang nga da phi wa na do da ma ri ka na ho da ma do da ma ri ka na ta yi de si dan me da a phi we de ping la se ya hu di da le ma da me ping la se ya hu di ai me tu a bo ga wa di na ga di ma na ga myin phi ba di so wa le tu no Bogavadi Nagadima, Nagami Chibadi, Binglasia, the Sangi Binglasia, the Burahigi, the Chenu, and all, Bogavadi and Nagami. No? We want to name the Hanabad, the Shishi, see how you got it, the Lessing and the Cabo. But as already, the Bogavadi Manage in Nagami, the Dugan Planning, you will do Sayina, Sanjan Yina. 三江一年的时候嘛，都是地克隆啊对哇，克隆对了就嘛，克隆啊垃圾撒了嘛，不哩，垃圾没了就就，因为地地那个没有标了不，就那个没有利用嘛，嗯，克隆说那个里也撒完了，哎呦，老是那地嘛，江一年的路过哩，三江那一路不比的路过哩，看了扫把红的，三江那一比完路线哦，扫了一把嘞，都一路标了，啊，就是啊，克隆那地还有点不啦，别人比比光顾顾了没哩，比不了顾了。 在路边上，俺的，比那些啊，对的，我搞的那个面子，讲三江人呢，人人呢都，不是他骗钱吧？对，比如你，这边在我家干嘛对的？不是他骗你，说的，都，都人家在干啥的？过路多，比别说往出去一点，不是他骗骗的，都，都是他来找幺八说的，喏，都是他来幺八的，那个，对的，说说，俺在我那找的，喏，对，都来都幺八一个的，那个，可能不啥来有个，那个我们啥来也无个。 本来你不晓得骗了一下，多少来让幺多的，哎，第二超，这这些物价干嘛对的？不晓得骗你，搞的不晓得骗你，跑一点拉的，是吧？不哩，然后，哎嘛的，物价你他妈的路，其他的对的，哎呀，就现在的，本来是要说的，你不搞的，人家搞的也是，这超标钱了吧？喏，讲超标钱了，哎呀，你没看嘛？然后你本来是要的呢，阿弟呀，喏，他也不晓得吧？喏。 阿弟呀，如果像那大爷嘛，他说阿弟呀，都那个阿弟问的，喏，阿弟问的，那么阿弟问的，那阿弟就是阿萨，阿弟问的是啥？阿萨西呀，晓得没啦？啊，因为本格拉西亚的，所以本格拉西亚阿萨，他阿弟，你要西多，所以都那个阿弟，他妈呗，喏，因为像那大爷嘛，都那啥，所以那个都是那个嘛，阿弟呀，没有阿弟个呢，所以晓得没啦？ 阿弟也是对三亚才有个啦，我的，这个叫做多，都冇做。阿弟呢，阿弟问的呀，啦，阿弟是啥？就是本来是也是阿弟也是啥东西嘞？本来是也本来三亚不？哎，阿弟也是嘛呀？喏，阿弟问的也是个些，都那三位下来讲，有没没给他啦？都，给他查到，喏，现在电话都他妈，咖喱查到，葡萄果的，喏，葡萄果的，比多瓦啥都三亚米，我们什么地方个喏？ 你看，买着，本来是亚的呢，阿弟问的亚皮都该吧，那咱们今天吧，阿弟呀，阿弟问的亚皮都该吧，所以呢，阿皮都该呢，阿弟呀，所以本来是亚有，阿弟问的是讲的第一嘛哪里，你来没？还有的，本来是亚的，比如说，三大亚目的呢，不是啊，三张，三张亚，三嘞，北疆的有啊嘛嘞，你看，把那三大亚有啊没三张米啊，怎么炒呢？
Aduh dia apa ni yang mungkin dia mana? Tuh hodok ada, hodah ada nak kerak san ni, san apa macam ni? San, tu dah hodah, san, no, no, ayuh ayuh no, apa ni yang dia dulu dia no, hodah san do tu dah no, malu san jadi suyu, hodah san do tu dah no, malu san jadi. Buddha Sandho Tuddha No Malo Sanjadi Sandho Mesri Udara Sanjadi Ashidi Udara Udara Mesri Na Dungna Dweta Ajuami San Makevano Sanmi Jin Ajao Da Kakeyaro Mubhu No Pao Sanmi Yale Akara Akara Dain Ashi Jia Dain Ashi Jona Joma Dweta Jengu Pshatao Dato Jao Santa City Jerome, but I don't know. Damo has it in Ali Santo. No, Santa's a city tears in the Yawai. City does a city to the other in the family, pit out chain. Papa, your mother never pit out. Ah, look, Maluchin, Yale. Santa, we come over. Who's an Sadi Santo? Bibu, Pono de San, Bibu Pono de San, Blue Bibu Pono Nane. Didn't my son got a illusion to watch it here, you know. ชัวร์เลยดีดีกันเนี่ยเอาชื่อเนี่ยเอาถ้าตอนนี้ลูกด่าเลยเนาะแล้วถ้าชื่อเนี่ยดีกันเนี่ยลูกด่าเลยก็ตัวสังขารอิรุชินตัวอิรุดีกันกันเอาลูกดีอิรุปงสังมือลูกถ้าเราชื่อเด็ดอิรุปงสังมือตัวเบี้ยปงสังมือชอบลาดเด็ดบ่แต่เป็นกันกันเพื่อตัวบาร์ถ้าใครเปลี่ยวอะไรไม่ใช่เราดีลูกสาวน่าจะงาวันนี้มาดูดูน่าเชื่อมนะเนาะวันนี้มาดูดูสาวน่าจะพอดีน่ามาดูดีถ้าวันคุณีน่าดูเสียโบราณวัยมาบาร์อะไรวันนี้น่ามาดูจะถ้าวันคุณ
တယ်သူခေါ်ရတာအလုံးပုံနဲ့ခေါ်ရတယ်ဘာလို့အိမ်မှာဘယ်လိုဖြစ်နေရတာလဲပေါ့ဒါဆန်းရဲ့ပုံစံဒါအပြစ်ရောက်နေတာပေါ့နော်အပြစ်ရောက်နေတယ်ဆန်းဆန်းကန်ကန်လို့ဘာလို့ပြောရတယ်ဆိုတာနဲ့အပြစ်ကပျောက်သွားမြန်ဆိုအဲ့ဒါဝိဇ္ဇနာစာကြီးဆန်းတော်လို့ပုံစံမျိုးပြောတာနော်အမေကပါဆန်းရဲ့သဘောမထူဘူးနော်ဆန်းနဲ့ဟုတ်ဒီအထူးနော်ဆန်းနဲ့ဟုတ်ဒီအထူးဒါလေးမှတ်ထားမယ်သံဟုတ်ဒီဆိုတာပါလေဂါရာเนาะဟုတ်ဒီဆိုတာဂါရာပစ္စာဆိုတာဂါရာတိလောကဆိုတာလေဂါရာဟုတ်ဒီဆိုရင်တိတ်ပြီးကြရည်ဘောရမလားဟုတ်ဒီဆိုရင်ဒီဒရာမာသုံးတဲ့ဟုတ်ဒီဥဒါရုံဘာညာလာလိုက်မှာเนาะမှန်ကြတော့ဒီစမ်းပါတော့ဟုတ်ဒီဆိုတာဂါရာကိုပြောတယ်เนาะအဲ့အထက်မှာနေရနေရှိရေเนาะစောင်းဆိုတာအခရာပိုင်းချာစမ်းမတ်တာပိုင်းချာကရုလူဟုတ်ဒီရှုဆိုတာအဲ့ဒီနေရာနေမှတ်ထားလို့ရှိရင်စမ်းတဲ့ဟုတ်ဒီအထူးမှာကြည့်နိုင်ရပါရဲ့နော်အခရာပိုင်းခြားစမ်းမတ်တာစမ်းဆိုတာပါလေတဲ့အခရာပြင်ပိုင်းခြားကကန့်သက်ထားတာကိုစမ်းဒီဂါရာဆိုရင်ဘယ်လိုလုံးကြီးရဲ့ရေးရမယ်နော်ဘယ်ဂါထားလဲဆိုရင်ဘယ်လိုလုံးမရေးရပို့လို့မရဘူးအဟံကန့်သက်ရှိတယ်အခုပဲအခရာပိုင်းခြားစမ်းမတ်တာပိုင်းခြားလူဂရုဟုတ်ဒီပြုဟုတ်ဒီဂါရာဆိုလို့ရှိရင်တော့ဟုတ်ဒီပုံစံမျိုးနော်ဟုတ်ဒီမပါရှိတော့ဂါရာဘက်ကနေဒီမှာဂိုင်းဂရုလူဟုတ်အခိုင်ဂရုလူဟုတွေပါလာမြတ်တရာတွေပါလာမှာရနော်အဲ့လိုပုံစံမျိုးဟုတ်ဒီလို့သူသုံးပါတယ်ဒီနေ့ရလေးရလို့ရှင်ရတယ်ဖြစ်နေတယ်နော်သူကသူညီဘလောက်ရှိတယ်ပြောပြီးတော့ကိုကတတိယမှတ်ထားရတယ်နော်တတိယမှတ်ထားလို့ရှင်ဖြစ်လို့ရှင်ရတယ်နောက်ဘာသာမဏခွန်မှာသောရမာရိကဏ္ဍရာတဲ့ဗရဘာတသက်ကိုသနာလေးတို့ကျန်တဲ့သူပုဂ္ဂိုလ်များယူရပါမည်ဒါအနက်ထဲမှာပါပြီးရနော်နောက်ထပ်မှာပါပြီးအနောက်ကိုပဲသူကရှိရိုက်တာပါပဲ။နော်။ဒေသိတန်တဲ့ဝိကာနဲ့အရာဒါလည်းဗမာထူးခြားမှရှိပါ။နော်။ဘာဒီမာဒီကမှတ်မှာလား။ဒီမာဒီနဘာနှစ်ခါတာမှာမှတ်မှာဆိုဒီလိုရှိရမှာ။ဒီပင်္ဂလာဆရာတို့အာဒီအာဒီအာဒီဝန္ဒအရာတို့နော်စံသန္တာအရာတော့နော်ဒီကစမ်းနေဟုတ်ဒီခါရာထူးပေါ့နော်အထောက်ပဲဒီကမှတ်ထားရပါတယ်နော်နံပါတ်3ခါရာကိုသွားလိုက်မယ်နံပါတ်3တော့လာမဂရိကနဲ့ပတ်သက်ပြီးတော့ဒီဥပါရီမှာပြောထားတာရှိတယ်မဂရာတိုင်းမဂရာတိုင်းဆိုနော်သူရှေ့ခေတ်ကမဂရာတိုင်းပေါ့လေဒီခေတ်မှာအရက်နေဘီဟာဘီနေဆိုတာနော်
India ma kuma to Bihar ne shi ye hlo ma Bihar ne wo ya Sikhi ga Makara dai ne di ma di yang long shwe na sa ro ba yi yi tha le di ha le ma pa le de tu thuk ga da bo le di Makara dai so ra yin no ma di Makara dai ye nyaw phat ma ni bo ne be shi ye no Makara dai ye nyaw ga ni bo ne be so ra u sin na da chi da lo me ji di ya ma u na da chi da lo yan lo ni bo ne nyaw phat ga ba shi yo yang ni bo nai nai nyaw phat ฮะเนี่ยเดียวเนี่ยเอาไปป่ะเนี่ยนิโบ้หมดอ่ะไอ้นิโบ้နိုင်ငံယောက်ခွဲมาเบเบเนี่ยไอ้เนี่ยနေရှိရမှာล่ะဟုတ်လားไอ้เนี่ยနိုင်ငံล่ะฮะเนี่ยนิโบ้နိုင်ငံယောက်ခွဲရှင်းတော့လို့ပြောလို့ပြောမရဘူးဟမ်နိโบ้နိုင်ငံနောက်ယောက်ခွဲมาအိန္ဒိယရှိမှာတည်ကြတယ်เนาะ ဒီကတော့ဒီဘောနိုင်ငံမျိုးပြန်ရှာထောက်ယူနေအာတို့ကပဲနော်ဒီဘောနိုင်ငံနိုင်ငံမျိုးရှာအဲဒါတို့အဲ့ဒီဘောနဘယ်ပဲလဲမှာတော့နိုင်ငံကြီးပါလာပဲဒီလိုမြန်မာနိုင်ငံမျိုးကြည့်ပေါ့ဟုတ်မလားမြန်မာနိုင်ငံမျိုးကြည့်မြန်မာနိုင်ငံမှာဒီဘေးနိုင်ငံပဲပဲလေပါတယ်အရှင်းတော့တောင်းတော့လေးမှာပါတယ်နော်ဒီပင်လယ်တွေအိန္ဒိယတို့တရုတ်တို့အဲ့ဒီဘေးပဲလေမှာပါလာပဲဒါဒီမကရာတိုင်းဆိုတာကလည
ဒါအိန္ဒိယတောင်ဘက်ရှိမှာလားနော်မြောက်ဘက်နိုင်ညီဘောနေတဲ့မဟာရာတိုင်းရဲ့မြောက်ဘက်မှာညီဘောနေရှိရလို့ရှင်လားညီဘောရဲ့တောင်ဘက်မှာရှိမှာဟုတ်တယ်မလားနော်ညီဘောရဲ့တောင်ဘက်ကတော့မဟာရာတိုင်းရှိမှာနော်အိန္ဒိယနိုင်ငံပေါ်ရလို့ပြောအောင်နော်ညီဘောနိုင်ငံရဲ့တောင်ဘက်မှာရှိနေတယ်ဒါဆိုမြောက်ဘက်နိုင်ညီဘောနေတဲ့နော်တောင်ဘက်နိုင်โอริซาเน่เด้โอริซาเน่อะคือชื่ออะไรฮะเอ้าเราจะเอาเนาะไอ้อย่างเนาะโอริซาเน่เด้โอริซาเนาะตองแฟตตองแฟมาเพียงโอริเปียเนี่ยดิโยเนี่ยมาได้ต้องท่องไปเลยบ่ดมาเชิญเราดิโยจี้ได้บ่นอกแฟสุยินนีปอตองแฟสุยินเอ้าโอริซาเนาะเอ้าอาชีพแฟสุยินบิงลาดิเนาะอาชีพแฟสุยินบิงลาดินอกแฟสุยินบารานดีเด้နော်နောက်ဘက်ဆိုရင်ဘာရမကြာချမ်းလို့ရရင်းနဲ့ပတ်ရရတယ်မလားနောက်ဘက်ကဒီဘောတောင်ဘက်ကအိုရာစီရှေ့ဘက်ကဘင်္ဂလားတွေနော်နောက်ဘက်ကဘာရန္တီဒါအလေကမခရာတိုင်းနဲ့ဒီခေတ်မှာတော့ဘီဟာပြည်နယ်နဲ့နော်ဘီဟာပြည်နယ်ကိုမခရာတိုင်းနဲ့တို့စကားလုံးမှာတော့နော်အဲ့တော့ဘီဟာဆိုတာဘယိုင်းစင်တော့ဝိဟာရနဲ့ဆင်းသက်လာတယ်ဒီလိုနော်ဝိဟာရတဲ့ဘီဘီရတော့ဖရထားကြည့်ရတယ်မလားဘီဟာဆိုရင်နောက်မှာတော့ဟာမာနောက်မှာရောက်တာဒီပါသေးတယ်။အဲဒါဝိဟာရတဲ့။ဒါဆိုကြောင်းများစွာရှိရနေပြီပဲတဲ့။နော်။အဲဘီယာဘီနဲ့လေ။အတော့ကမင်းတို့ထက်မှကြောင်းနေတိုင်းဆုံးတာဟု။ကြောင်းနေဆိုတော့အဲ့ဟာကူကကြောင်းကန်ဒီပေါ်များလို့ဆွဲပြီးပြီးဒီရောက်ဘီယာဘီနဲ့ကိုခေါ်တော့ခဲ့တယ်ရဲ့။ခေါ်တော့ခဲ့တယ်ဆိုပြီးတော့ဒီရွှေနာဆယ်တော်ကြီးရတာပါရနော်။အဲ့လိုရေးတာလည်းရှိတယ်ပေါ့။ဒါဘုဒ္ဓတာပေါ့။ဘီယာဘီနဲ့ဆိုကြီးကမခရာတိုင်းကိုတုံးထားတယ်ပေါ့နော်။မခရာတိုင်းဘာသာလဲ။သူကဒီကဘာတော့ပြက်ကဘာပြက်ပြက်မယ်ဒီကောင်ဒီကောင်မပြက်ဘူးလေရနော်ကဘာသုံးစကားကြီးတော့နော်တော့တယ်လေမဂရဘာသာပြောရတဲ့လူဦးကအရှင်ဇွိုင်းမပါမလားနော်ဘာဘာမှစကားမှမကြောက်ဘူးလေကလေးရစကားပြောတာလေဟုတ်ပါအဲ့လူရှိလို့ရှင်လေဘာသာကကျန်တဲ့ဘာသာကပြက်သုံးတော့မှဒီကလေးရစားဘာသာမကြောက်ဘူးမကြောက်ဘူးလို့ရှင်သူတို့ရဲ့စကားမှာဘာသာဘာသာမဂရဘာသာဖြစ်တယ်ပါဠိစကားပေါ့အဲ့ဖြစ်ပါတယ်အဲ့တော့ကဘာသုံးစကားပြောပါတော့ကဘာဦးအာရိကပိကကဘာဦးလူတွေစလုပ်ခဲ့တဲ့စကားပုံပါတယ်ကြံတဲ့ဘာသာစကားတွေဒါချွန်းချက်တွေနဲ့ပြောက်ဝင်ပြောက်ဝင်သွားပြောင်းလဲပြောင်းလဲသွားတယ်သူကတော့ပြောင်းလဲသွားမှာမဟုတ်ဘူးပုံစံမျိုးပဲအဖေကပြန်မှပြပြောတာလေဟုတ်မလားကဘာလူသားတွေဒီဘယ်သေးစကားမကြားတဲ့ကလေးငယ်တွေဖျားတယ်ဖျားရင်ဒီလူပြောတာဆိုတော့ဒါတော့မပြောက်ခွင်နိုင်တော့ဟုတ်တယ်မလားလူရှိနေတယ်မကြောက်နိုင်တော့ဘူးပြန်မှရှိနေမကြောက်နိုင်တော့ဒီကအားကြဒီမာရဘာသာအဲ့မြတ်စွာဘုရားဒီမာရဘာသာရွေးချယ်တုံးနေဆိုတော့နော်ကျင်တဲ့ဘာသာကပြောင်းပြောင်းပြမာရဘာသာမပြောင်းနိုင်ဘူးဆိုပြီးမာရဘာသာရွေးချယ်မာရဘာသာတော့ပါဠိစကားလို့ပြောရမှာနော်ပါဠိစကားတဲ့ဆိုတော့အဲ့ဒါညပတ်သက်ပြီးတော့ဒီလိုဒီသမောဝိညာဉ်ဤထာတာသမောဝိညာဉ်ဤတီကားတော့ဝိဖင်းထာတာဒီမှာအဲ့ဒီတော့ရေးရတွေ့ထားတယ်ကျွန်တော်ရေးထားတယ်နော်ဘာလို့ဒီမာရဘာသာတုံးရတာလဲပေါ့နော်အမြတ်စွာဘုရား
ဒီမဂရပါဒနဲ့ဟောတယ်ဆိုပြီးတော့เนาะဒီသမောဝိဇ္ဇာတိထားတာလို့ပြိတ္တမိတ္တဝိပင်းနေမှာပြထားတာရှိတယ်เนาะမဂရပါဒနဲ့ဒီတက္ကဒပါဒထူးခြားချက်တွေပေါ့เนาะမဂရပါဒကနာထူးခြားချက်ကြီးဒီတက္ကဒနဲ့မဂရခက်ဆင်နေရှိနေအောင်ဘာလိခက်ဆင်နေရှိတယ်အဲဒီမဂရပါဒတော့တန်ရှင်းနေပေါ့တက္ကဒကရှုပ်ထွေးเนาะတက္ကဒရှုပ်အဲ့လောက်ဆင်တယ်လွတ်ထူးတယ် ဒီမြန်မာစရာတော့ကြီးရောက်ပြီးတော့မှလည်းတော့ဖတ်ဖူးတယ်မြန်မာစရာတော့ကြီးကသူပြိတ္တကပြီးရကြတော့ပါလေတော့ဒီတက္ကရာဘာသာပေါ့လိလအောင်မှာပါပေါ့နော်တက္ကရာဘာသာလိလအောင်မှာဒီမူရင်းသရာကျမ်းကြီးရဲ့လာတဲ့ဘယ်ကနေလာခဲ့အသိနိုင်တာပေါ့လေနော်အဲ့လိုတည်အောင်တက္ကရာဘာသာလိလအောင်လို့ဒီဆရာတက္ကရာဘာသာလိလာကြီးရတယ်ဒီတက္ကရာဘာသာရှုပ်ပွေးနေတယ်ရှုပ်ပွေးနေတာအဲ့တော့လိလာတော့ဘူးဆိုတော့အ
ပဲရှိခိကတက္ကရနဲ့သုံးတာဟုတ်နော်တက္ကရနဲ့အသုံးများခဲ့ကြတာဒါပေမဲ့ဒီမြတ်စွာဘုရားမခရဘာလို့ရွေးချယ်သုံးနေဆိုတာလို့တန်တန်ရှင်းရှင်းရှိလို့တဲ့နော်အားရလေဘုရားနဲ့မှတ်ပါတော့နော်ဒါဒီသုံးခါရမြောက်သွားတယ်မယားဘာသုံးခါရမြောက်ခန္ဓာပရိမာဏတဲ့နော်တတမရဘာသာယမတဝနာဝိပေတနာလက်ချက်လက္ခဏာတန်ယုတ်တံပတ္တနထဗရကမအမတတောသူမပြီးစီးနိုင်တော့ကြောင့်အပေါ်မှာသူကရတော့ပါခဲ့ရနော်ရတော့တတောဆိုတာနိယမနိယမပဲလေအကြောင်းအကျိုးပေါ့အကြောင်းကျိုးပြောမယ်နံပါတ်2ခါတာကနိမိတဆိုတဲ့အိမ်ပဲအကြောင်းပြတယ်ဘာလို့စမ်းချမ်းကိုရည်ရရတာလဲရည်ရတာလဲပေါ့နော်ပြန်နေချမ်းနေရှိရဘာရည်ရတာလဲဆိုသူကအိမ်မှာနံပါတ်2ခါတာအကြောင်းပြပြလိုက်တယ်ပြီးမှဒီနံပါတ်3ခါကအကျိုးပြပုံစံမျိုးအဲ့ဒါရှင်လေအကြောင်းပြကိုပြန်ပြချုပ်တဲ့ပုံစံမျိုးပဲနော်ဒီဘုံပုံစံမျိုးကိုတတော်ထို့လို့မပြီးနိုင်တော့ကြောင်းတဲ့မဂရဘာသာယမဂရဘာသာဖြင့်မတ္တဝနာဝိပေဒနံဆန်းချမ်းမှာလုံးဝပုံစံနဲ့ရေးလိုက်နော်အဒီလိုဒီမှာစမ်းမစုတဲ့မှာဘာပါမလဲကြည့်တာပေါ့ဒီစမ်းမနာရှင်းမှာပေါ့ရနော်စမ်းမနာရှင်းမှာမစမ်းချမ်းတဲ့ဂုံအင်္ဂါဆိုတော့ဒီလားနော်ဒီစမ်းချမ်းရဲ့ဘုရောရိယစမ်းချမ်းရဲ့ဂုံအင်္ဂါဆိုရင်ဒီအိခါတိုင်းမှာလာရနော်နံပါတ်1ကမတ္တဝနာဝိပေဒနံနော်ကိုယ်အိတ်ခါရာလေးကနံပါတ်လေးထိုးတာအရင်သင်ကြည့်ရနော်ဒီနံပါတ်3ခါရာမှာသွားပြီးတင်းတုံးလေးထိုးထားတယ်ပေါ့နော်တစ်ကမတ္တဝနာဝိပေဒနအဲတစ်ကိုပေါ့ထိုးလိုက်နော်နှစ်ကြတော့လက်ချက်လက္ခဏာတန်ယုတ်တာပေါ့နော်တန်ယုတ်တာ3ကြတော့ပတန်နထဗရကမအဲနောက်တော့နောက်ကြည့်ရတော့ခွင်းကားပဲရှင်နောက်ထပ်မှာဆိုလောကီသန္တာနေတိတာပါလေနော်အနံပါတ်4ခါတာမှာပါနော်ဒီမှာပါဖြစ်လိုက်ပေါ့နော်နံပါတ်4မိနီယာကြီး4လောကီသန္တာနေတိတာဆိုစัญญာရဲ့ခွင်းအင်္ဂါဆိုတော့ဝိသေသနာပုဒ်တွေဆိုတော့ဂုံလို့ပြောလို့ရှင်ဝိသေသနာပုဒ်တွေပဲလေသူစက်မှာဆိုဣတံဟုတ်တော်တေယံနာမဆိုပြီးတော့အဲ့ဥသွားစက်မှာအခုပြောရဲဒေဘုတ်ကအဲ့ဥသွားစက်မှာဆိုဣတံဟုတ်တော်တေယံနာမဆိုတော့ဝိသေသနာပုဒ်တွေဦးညာပြီးတော့ဂုံလို့ပြောရမှာပဲလေအဲ့ဒီလိုစัญญာရဲ့ခွင်းအင်္ဂါ4ခုပေါ့နော်အဒီနံပါတ်3ခါတာနံပါတ်4ခါတာညီမရေးထားလိုက်ပေါ့ဒါနဲ့ကိုကြက်လို့ရှင်အာတခါတန်းရအထိပ်ပဲရပါလိမ့်မယ်နော်ပါဠိနဲ့အဲ့လိုဒီနဗီကနေပြီးတော့အထိပ်ပဲရေးမထားလို့ရှင်ဒါပါဠိရောက်ကြက်ပြီးတော့နည်းနည်းခေါင်းနဲ့ထိပ်ပဲနားမရဆင်းနေဖြစ်သွားတယ်နော်အ3နဲ့4ခါတာနဗီကနေပြီးတော့စမ်းချမ်းရဲ့ခွင့်ရင်က၄ဆိုပြီးတော့ဟိုဒီတက်ထားလိုက်ကိုယ်ပြီးမှမြန်မာပြန်ဆင်းပြီးလို့ရေးပေါ်ရနော်အဲဆင်းပြီးလို့ရေးရတယ်အဲစာကြံရေးခန္ဓာပရိမာဏတို့ရင်သုံးချက်တဲ့ဒါတော့သူခေါင်းစရာကိုနံပါတ်3ကံမှာခန္ဓာပရိမာဏဆိုတဲထားတာဆိုတော့ဒီသုံးချက်ကတော့သူရှိတဲ့အခိုင်အပါပြီးရနော်မတဝနာဝိပေကနာနေကလက်ချက်လက္ခဏာတန်ယုတ်တာ3ပါးပဒနထဗရကမဆိုပြီးတော့ဒါခန္ဓာပရိမာဏခါရမှာပါပြီးသုံးချက်ရှိတယ်အတူတည်းရောခန္ဓာပရိမာဏတော့3ဆိုရင်တက်မရပါဘူးနော်ခန္ဓာပရိမာဏတော့3ဆိုရင်ဒါသုံးရှိရတတ်တည်မှာပေါ့အဲ့ဒီသမဏကိုကမတ္တဝနာဝိပေနမတ္တရာအဓိပ္ပာယ်နော်မတ္တရာအဓိပ္ပာယ်တော့ရူပသတိမှာလာခဲ့တဲ့အချိန်မှာဒီလိုဖြစ်မှာနော်ဒုမတ္တတယောရတ္တဒုမတ္တတယောဓတ္တဒီဘက်ကြီးမှာဒီမှာအဓိပ္ပာယ်ပါလေပုစိမှာလည်းပါလေမျက်စိတမိတ်လက်တပြတ်အတွန်းနော်လက်ဖြောက်တစ်ချက်တိခန့်ဟုတ်မလားမျက်စိတမိတ်လက်တပြတ်အတွန်းနော်လက်ဖြောက်တစ်ချက်တိခန့်နော်သင်္မြေတော်ရွတ်ဆိုရတဲ့အရာကိုပဲမတ္တရာမတ္တာပေါ့ဒုမတ္တတယောရတ္တသွားတယ်နော်
Metu maradi mada yare na. Radara gu yon wadara shilungu. Yuami, the mada wana wibin and a mada ya. No? Mada tebe. No? Aloe de tritawa no? Amadan mada uri kara yapiane uri tebe, tare mara no? Mada uri kara pia. Do a sanjama doni hame. The mada rane kara yu. Go me. มัตตราชีโดเนี่ยคาราโกเสร็จเลยอะมาแล้วอีทุริยะไปมาละเรียคาราริยะสาติโดทีติสาติโดวิฑาริยะคาติสาติโดมัตตธรรมกสาติโดไอ้4กันตาอยู่อ่ะเนาะไอ้4กันตาอยู่อ่ะถ้าขัดตามหมดกูเนาะกะแกอ่ะมึงกูจะเจ็ดเสียเลยไม่รู้บ้างกูเจ็ดเสียไปเนี่ยเลยไม่ได้มาทําไมมัตตราเพียงทีด้วยอะไรหาริมัตตราเพียงสังไคนี่ลุกท่าได้หาริไอ้กันตา4อยู่อ่ะวะเนาะ ဒီကနေ့ရတာပြန်မတ္တရာဒါမရှိတော့ဘူးကျွန်တော်မျိုးနောက်အောင်မှာဘီအခရာမြတ်တရာမမီနိုင်ဘူးဆိုတော့နော်ဘီအခရာမြတ်တရာမမီနိုင်ဘူးအဲ့မဲ့ဒီကမှမတ္တရာမပြီးမရှိတော့ကြောင်းနော်ဒါလေးကိုမမီတာထားရနော်တမတ္တရာပြီးမရှိတော့ကြောင်းနော်ဘီတဲ့တဲ့တွေကိုမတ္တရာအနေနဲ့မယူပါဘို့မယူပါဘို့ရနော် ဒီဘက်သွားလိုက်မယ်ရာဒီဘက်မှာဟိုမေတ္တာဝနဝိပေဒနာဆိုတဲ့အမည်ဒီလိုတော့ဒီမေတ္တာဟုတ်ဒီအပြာနော်ဟိုဝနဟုတ်ဒီအပြာလို့လာမှာရနော်ဝိပေဒနာအတွေ့ရမှာပေါ့ဝိပေဒနာမေတ္တာဝနဝိပေဒနာမေတ္တာဝိပေဒနာဝနဝိပေဒနာနော်ဝနဝိပေဒနာဆိုရင်ဒီလိုဒီမှာအဲ့ဒါစမတ်တဆင်ကဝနအရာတဲ့တုံးမြတ်စာတော့ဝနဟုတ်ဒီနဲ့ဝနဆန်းတို့ယူရမည်ဒါပါဆိုတော့ဒီလို တတိယပိုင်းပါတတိယပိုင်းစုထပိုင်းပစ္စမပိုင်းအဲ့ပိုင်းကြီးယူရနော်ဝနဆိုတာလေဒါပြင်းရအခရာလုံးကြီးတွေနဲ့တွက်လိုက်မယ်တွက်နော်အဲ့တတိယပိုင်းစုထပိုင်းပစ္စမပိုင်းအဲ့သုံးပိုင်းကတွင်းမြေစာတဲ့ခါတိုင်းစချီတာပါလေအဲ့သုံးပိုင်းကတွက်ဒီဝနဆိုတဲ့အခရာလုံးကြီးနဲ့တွက်မယ်ဘယ်ခါရာဘယ်မျိုးဆိုတဲ့အခရာလုံးကြီးတော့ရှိလေအဲ့တွက်မယ်တွက်မှာဒီမတ္တရာနဲ့တွက်မှာမဟုတ်ဘူးခါတခုမတ
ယူရယ်အဲ့ဒါယူလို့အပိုင်းရယ်ဆိုဒုတိယတတိယသုတပိုင်းဒီသမာပိုင်းဟမ်တတိယပိုင်းသုတပိုင်းဒီသမာပိုင်းကိုအသုံးပိုင်းလို့ပေါ့နော်ခါရာနေနဲ့ဆိုရင်ဒုက္ခမေတ္တာစားတဲ့ခါရာဒီပေါ့နော်ဒါလည်းခက်ခဲတာမဟုတ်ပါဘူးအမဝဏ္ဏဥဒိအပြာဝဏ္ဏဝိယအပြာနော်ဥရနော်မတ္တရာဆန်းနဲ့ဝဏ္ဏဆန်းအထူးနော်မတ္တရာဆန်းနဲ့ဝဏ္ဏဆန်းအထူးဒါလည်းခက်ခဲတာမဟုတ်ပါအဲ့တော့မတ္တရာဆိုတာအကန့်အသတ်ဖြင့်ဖွဲ့စည်းရဲ့ဆန်းနဲ့မတ္တရာရှိတဲ့ဖြစ်ရဲ့ဆန်းဝဏ္ဏဆိုတာအခရာဖြင့်ဖွဲ့စည်းဆန်းဟုတ်ကဲ့ပြောမှများပြန်ထားရတယ်မတ္တရာဆိုတာမတ္တရာရှိအတွက်မတ္တရာရှိအတွက်ဒီပဲဝဏ္ဏဆိုတာအခရာလုံးကြီးရင်ကန့်သတ်ရင်လည်းဖွဲ့စည်းထားတဲ့ဟာပဲဒါသာထူးဆန်းတယ်လို့ပြောလို့မရအောင်နော်သူကထူးရဲ့တော့ထူးရဲ့လည်းတော့ဘလချရကနာတာယုတ်တံအတိတ်ပဲတဲ့နော်ဘလချရကနာတာယုတ်တံအတိတ်ပဲဒီဒရာချံအလင်္ကာချံလာဆိုတော့တုတ်တရားပုံစံတရားမဟုတ်ဘူးပဲလက်ချပုံစံဒီပင်လက္ခဏာတုတ်ဖြစ်ဤလက္ခဏာတုတ်ဒီပင်လက်ချပုံစံဖြစ်ပြန်ဤဤကဲ့သို့ပုံစံနှင့်တုတ်နှင့်ပုံစံမကွဲမပြားတသားတဲ့အတူတူဖြစ်ခြင်းကိုလက်ချလက္ခဏာတန်ဟုတ်တော်ဆိုပါသည်ဒီနာရီတို့ဒီစံခါရာတွေသူရေးထတာပေါ့သူရဲ့အင်္ကာလည်းသူခါတော်မှာပါပဲသူခါရာလည်းသူရဲ့အင်္ကာပဲသူကအဲ့လိုပြတာနော်အဲ့လိုပြရတော့ဒီလက်ချနဲ့လက္ခဏာကအတူပဲလို့ပြောတာဟုတ်တယ်ဒါစမ်းနေနောက်မှသူကစစ်လာချင်းပြည့်နေစမ်းကတော့ဒီစမ်းခါကကောက်ရေးလိုက်ရေးပြီးလို့ရှိရင်သူကအိတ်ခါရာထဲမှာသူ့ရဲ့လက္ခဏာတွေပါပြီးလားနော်သူ့ရဲ့လက္ခဏာတွေသူ့ရဲ့အင်္ကာတွေသူ့ရဲ့ဟိတ်တွေအိတ်ခါထဲမှာပါလာပြီးလားကျန်တဲ့ခါတခြားခါတော့ရေးစစ်တော်မလို့အောင်ရှိတယ်သူကစမ်းရေးတာလေအဲ့ဟိုကသူကဒီလက်ချလက္ခဏာတန်ရုပ်ဒါပုံစံနဲ့ဥထာတော့အတူပဲပေါ့ရနော်ကျန်တဲ့တုံးနဲ့ပုံစံဘာမှမကွဲကြောင်းမရှိဘူးသူတို့ဒါတွေမှာတော့ကွဲတယ်မလားသုစင်ကတစ်မျိုးဗုဒ္ဓရာတစ်မျိုးဟောကပုံစံကတစ်မျိုးအဲ့ဒါလက်ချနဲ့လက္ခဏာမတူဘူးဆိုတော့အဲ့ဘယ်သူကဒီပစ္စည်းတရာကြီးကဲ့သို့မဟုတ်ဘူးလို့ပြောတာနော်ဒါဒီမှာတော့ဒါဒီကတန်တော့ဘယ်လိုပုံစံမျိုးလဲပေါ့နော်သူရဲ့ဒီ
လက္ခဏာလက္ခဏာဒီပင်လက်ချလက်ချဒီပင်လက္ခဏာလို့ပြောမှာဒါပဲနော်မတူတဲ့ရရောတို့ဒီရှိရုံးမယ်နော်ကွဲပြားမှုတွေရှိရင်လက်ချနဲ့လက္ခဏာနဲ့လက်ချရတယ်မယ်လက္ခဏာဆိုတာဂါဒာလူကရုလက်ချဆိုတာလက်ချနဲ့လက္ခဏာရဒါလေးမှတ်ထားပါနော်လက်ချနဲ့လက္ခဏာရမှတ်ထားပါပုဂ္ဂိုလ်လက္ခဏာဘယောကလက်ချမိပြီးသားမကြောင်းမှအိနေယဆွဲလက်ညံလိုက်တာလက်ချလက္ခဏာတန်ရုပ်တန်တဲ့လက်ချနဲ့လက္ခဏာအရာဖြစ်ဆိုခဲ့မှာလက်ချလက္ခဏာဟူသည်ဘယ်နည်းအဲ့လိုမျိုးလို့ရှင်နေပြန်နော်အဲ့မှာလက်ချလက္ခဏာတန်ရုပ်တပုံနှင်းတုတ်ပုံစံနှင်းတုတ်အတူဖြစ်ပုံတို့ညလက်ချနဲ့လက်ချလက္ခဏာတန်ရုပ်တဖြစ်ပုံပြောင်းနော်လက်ချနဲ့လက္ခဏာတန်ရုပ်တဖြစ်ပုံဆိုလို့ရှင်နေအဲ့မျိုးပြောစတော်ခိလလူဇောဝါဒီဒုတိယပြန်လာခါတယ်နော်ဒါစတော်အရိယာကာရာဤပုံစံနဲ့ဟုတ်ဤတုတ်လဲဟုတ်ဤဒုနုမိဇာဒီဒုနုမိဇာဤပုံစံနဲ့ဟုတ်ဤတုတ်လဲဟုတ်ဤတို့ပုံစံတုတ်နဲ့တူတူဖြစ်ပါသည်တန်ရုပ်တဖြစ်တာပြောတာပဲနော်တန်ရုပ်တဖြစ်တဲ့ပုံစံကိုပြောပြတာဒွန်းတမတ်အရာလက်ချလက္ခဏာ2ပါအထူးရဲ့ဒါနဲ့ကျေပြန့်လာတာနော်ဒီလိုများဖြစ်ပုံပါနေလက်ချလက္ခဏာနှစ်ပါအထူးတဲ့အဲ့ဒီမှတ်ထားပါနော်အရိယာသာသောမတ္တဝုဒိကာရဒုတိယသာသောကာရတို့ဒီလက်ချနော်ထိုမတ္တဝုဒိဝဏဝုဒိကာရတို့ဤမတ္တတာလူခရုတို့မသာချင်းဒီလက္ခဏာဤတို့ပဲပါသည်နော်လက်ချနဲ့လက္ခဏာအထူးပေါ့အပေါ်လက္ခဏာနဲ့လက်ချအရာပုံစံမျိုးပါပဲနော်လက်ချနဲ့လက္ခဏာအရာပုံစံမျိုးပါပဲဒီမှာပါဦးထင်တယ်နော်နောက်တစ်ခုရေးထိုင်မယ်နော်ဒီပဒတိလက်ချလက္ခဏာတန်ရုပ်တစကားကမုတ်ချမဟုတ်ဘူးညုံရဖြစ်နေတာရှိရနော်အဲ့လိုရေးကြမယ်နော်ဒီဆက်မဲ့စတစ်မှာရေးထိုက်ပေါ့အဲ့ဒီလက်ချက်လက္ခဏာတန်ရုပ်တာအိမ်မှာသူဟာဟိုသူတို့အိမ်မှာသွားရှိလို့ရတယ်နော်အိမ်မှာသူဖြစ်ပုံအတူတူဖြစ်ပုံဆိုရတယ်နော်အတူတူမဖြစ်တာရှိရဲ့ဒါပြီးတော့ဒီမှာလက်ချက်လက္ခဏာတန်ရုပ်တာပုံစံနဲ့တုတ်အတူတူဖြစ်ပုံဆိုအပေါ်တည်းကနေရှိရေးထိုက်ပေါ့နှစ်ချောင်းတော့ရှိရယ်နော်ရေးလိုက်မယ်လက္ခဏာဒီပင်လက်ချဖြစ်ဤဆိုဤလို့လက္ခဏာဒီပင်လက်ချဖြစ်သည်ဟုဆို၏ဤဧဝံကိလညာတုစာသော65ခါရ၌ဧဝံကိလညာတုစာသော65ခါရ၌ဧဝံကိလညာတုစာသော65ခါရ၌လက္ခဏာဒီလက်ချမှဖြစ်သောကြောင့်လက္ခဏာဒီလက်ချမှဖြစ်သောကြောင့်လက္ခဏာဒီလက်ချမှဖြစ်သောကြောင့်လက်ချလက္ခဏာတန်ရုပ်တံကိုလက်ချလက္ခဏာတန်ရုပ်တံစကားကိုယူဝင်ရောက်မှတ်ပါနော်လက်ချလက္ခဏာတန်ရုပ်တံစကားကိုယူဝင်ရောက်မှတ်ပါလို့နော်သူကဒီမှာပြောတာသူလက်ချလက္ခဏာတန်ရုပ်တာလက်ချနဲ့လက္ခဏာတန်ရုပ်တာအတူကရှင်တယ်အတူကဖြစ်တယ်သူပြောတာကိုနော်ပြောတော့ဒီဂါရာဒီရင်လက္ခဏာလက္ခဏာဒီရင်ဂါရာလို့ပြောချင်တာပဲဒီကရက်ဒါပေမဲ့အဲ့ပုံစံမှာတော့ဧဝံကိလညာတုစီ65ဂါရာမှာတော့သူဆိုတဲ့ပုံစံမှာမတူတာရှိနေခဲ့တယ်ပေါ့အဲ့တော့ဒီလက်ချလက္ခဏာတန်ရုပ်တာဆိုမှရေတော့ပုံမှန်ကြီးဂျီဝန်ရဖြစ်နေတဲ့ပုံစံမျိုးပဲနော်အဲဒါကြတော့ဆုံးဖြတ်တဲ့ပုံစံမျိုးပဲနော်ဒီရန်ဒီစားရဆိုရလက္ခဏာတန်ရုပ်တစကားလက္ခဏာနဲ့လက်ချတန်ရုပ်တဖြစ်တယ်တောင်းလို့ရအတူတူကဖြစ်တယ်ဆိုတော့ဟုတ်ပါလားနော်ရဲမရမီတော့ရဲမရမီတော့ဖြစ်ခဲ့ပါဆိုတော့ဒါကိုအင်းဝင်ကြီးလည်းခါတော့ထောက်ဖြေရမှာရနော်
အဲ့မှာကျမ်းပါဒါဒီသမဏသနဲ့မှာဒီပဒနာပဒနာပရဂမနဲ့ပဒနာပဒကမနှစ်ခုလို့အရဒါလေးရမှာထားနော်ဒါလေးရမှာထားပါပဒနာထပရဂမနဲ့ပဒနာပဒကမတို့အထနဲ့အထတွေ့ရတယ်မလားပဒနာထကမပဒနာပဒကမအထဆိုတာအနက်ပဲလေ နက်စင်ဒီရနက်ဒီရောတခြားကမှတ်အပ်တဲ့အနက်လက္ခဏာကတုတ်ဒီကတော့အထက်ကမနဲ့ပထက်ကမပြောမှာနော်အထက်ကမနဲ့ပထက်ကမလို့ပြောရမယ်ပဒီသုံးကံတာလည်းတော့ပဲပြောတာရှိရနော်သုံးကံတာလည်းတော့ပဲပြောတာရှိတယ် ဒရာတုတ်အလင်္ကာတုတ်စမ်းတုတ်သုံးပါအထူးဆိုတာလေနော်စနစ်စနစ်မှာလေဒရာတုတ်အလင်္ကာတုတ်စမ်းသုံးပါအထူးအောက်မှာနေ့ရက်နေ့ပါပါတယ်ဒရာအလင်္ကာတုတ်တို့မှာနှစ်ဖြာကွဲပြားပါစမ်းသုံးပါကဒူပါ냐မှတ်တာအထူးသားဆိုတာနော်ဒါဒီပုံစံလေးပေါ့ရတုတ်ဆိုတာကဘယ်ခါတိုင်းပြောတာပါပဲခါကြီးထူးခြားရပုံစံမျိုးပြောတာပဲနော်ခက်ခဲရတော့မဟုတ်ပါဘူးအဓိကတော့စမ်းကတော့ ဒီအနိုင်ချင်ရယ်နော်ငါကခါတာရထားလို့ရှင်ခါတာနဲ့အထိပ္ပယ်မှတ်လိုက်ပြီးပါပြီခါရရခါတာနဲ့မပါဘူးရငါကောင်းစင်နေပဲမှတ်လိုက်မယ်ခါရလို့ရှင်ရပြီနဲ့ရရင်ရပြီဆိုပြီးတော့အလိုပုံတော့ကြော်ချလို့ရရနော်အဲ့လိုမဟုတ်ဘူးဆိုရင်ခါတာကိုတတိထားမိပြီဆိုရင်ဒီရက်တော့ဖတ်လို့ရှင်အများကြီးဖြစ်နေမယ်ရနော်အများကြီးဖြစ်ကြက်လို့ရှင်တော့လို့ခါတာနဲ့အနက်နဲ့ဒီမှတ်စုနဲ့လူကြီးလို့ရှ
တာပေါ့လက်ပြန်ဖိတ်ရလားဒီဖိတ်လေဖိတ်ပေါ့ဣမာယဓမ္မာနုဓမ္မပတိပတိယဘုဒ္ဓံပုစေမိဣမာယဓမ္မာနုဓမ္မပတိပတိယဓမ္မံပုစေမိဣမာယဓမ္မာနုဓမ္မပတိပတိယသံဃံပုစေမိ